ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်တွင်အမှတ်1အခြေခံပညာထက်တန်းကျောင်း၌85နှစ်မြောက်အာဇာနည်နေ့ထိမ့်မတ်ကျူဟောပြောပွဲကိုဇူလိုင်လ4ရက်နေ့နနက်9:00အချိန်ကပြုလုပ်ခဲ့ကြောင်းသိရပါတယ်ရှင်ဟောပြောပွဲတွင်အမှတ်1အခြေခံပညာထက်တန်းကျောင်းမှဆရာမဒေါ်ထိထိစိန်ကအာဇာနည်နေ့ဖြစ်ပေါ်လာပုံအကြောင်းကို၎င်းGrade 10နှင့် Grade 11ကျောင်းသားကျောင်းသူများကဘူကျုပ်အောင်ဆန်ဒီတုပ်ဥပချိုမန်းပခိုင်တခင်များဥရဇက်မိုင်းပွန်စော်ဘွားဆက်ဆန်ထွန်းဥပဝင်ဥအုံမောင်နှင့်ရဲဘော်ကိုထွေးတို့၏အထုပ်ပတိအကျဉ်းတို့ကိုဟောပြောခဲ့ပြီးနောက်အာဇာနည်နေ့အထိမ်းအမှတ်ကျူဟောပြောပွဲပြုလုပ်ရခြင်းနှင့်ပတ်သက်၍အမှတ်1အခြေခံပညာထက်တန်းကျောင်းတွဲဘက်ကျောင်းအောင်ဆရာမကြီးဒေါ်သန်းနဲ့မှယခုလိုပဲပြောကြားခဲ့ပါတယ်ရှင်အပတ်ကတည်းကဟောပေးမှာနော်လာရောက်ပြီးတော့ကြောက်ဟုတ်တာမူတက်ပက်တာမှထမ်းဆောင်တန်းတော့ဒါကျွန်တော်တို့ဒီနေ့အာဇာနည်နေ့ကျောင်းတော့နော်85နှစ်နောက်ကျောင်းပေါ်မှာလိုရတဲ့အကြောင်းကတော့ဒီကျွန်တော်တို့ရဲ့အကြောင်းကိုအကြောင်းသားလေးတွေဒီလိုဆက်တဲ့ကလေးတွေပေါ့နော်ဒီအာဇာနည်နေ့ဖြစ်ပေါ်လာတဲ့ဆိုအကြောင်းရင်းလေးကိုလည်းကျွန်တော်တို့ကကလေးတွေကိုဖြည်းဖြည်းပြင်းပြနေကြောက်ချင်းတွေကိုရှင်းပြခြင်းနဲ့ပြီးတော့ဒီလွတ်လပ်ရေးကိုဒီလိုတက်ဆင်ကြိုးပိုင်းရယူခဲ့တယ်ဒီလိုလွတ်လပ်ရေးရယူခဲ့လို့လည်းကျွန်တော်တို့ကဒီလိုနိုင်ငံတော်အနာနော်ဒီတိုင်မထိုင်မှာရှိနေတဲ့ခန္ဓာပတ်လုံးကျွန်တော်တို့ဒီအေးချမ်းရတဲ့ဒီပညာကလေးတွေပညာသင်ကြားလို့ရတယ်ဆိုကြောင်းလေးသူတန်မိုးထားတာအောင်ပြီးတော့ဒီအာဇာနည်ခေါင်းဆောင်ကြီးတွေဟာကိုကျိုးလွာကိုကျိုးအတွက်လို့ပေါ့နော်သူတို့ရဲ့ပညာတာတတ်ထားတဲ့ပညာတွေနဲ့တခြားနိုင်ငံတွေတိုင်းပြည်တွေဘာသူများလို့ပညာတော်တွေနဲ့တွားပြီးတော့သူတို့ရဲ့ဘဝအတွက်ဒါသူတို့ကကြောင့်ပြုမယ်ဆိုရင်သူတို့ရဲ့မိသားစုအတွက်ချမ်းချမ်းသာသာနဲ့နေနိုင်ကြမယ်သူတွေကြီးပါဘာလို့ပုံလုံးပြည့်ပြည့်စုံစုံနဲ့နေကြမယ်မိသားစုတွေလေးလေးသူတွေနေချမ်းရမယ်ဒါပေမဲ့အခုတော့ကျမတို့နိုင်ငံကြီးတရားတပိုင်းရဲ့ကျောင်းအောက်ကိုရောက်နေတဲ့အချိန်မှာဒီလွတ်လပ်ရေးကိုရဖို့အတွက်မိသားစုအနေနဲ့ခွဲခွာပြီးတော့ကိုယ့်ရဲ့နော်ဒီသင်္ကေတရဲ့ပင်မစွာနဲ့သင်ရဲ့ကြီးစွာနဲ့ပေါ့နော်သူတို့ဒီလွတ်လပ်ရေးကိုရဖို့အတွက်တက်ဆွန့်ဆံပြားပေါ့ဒါတက်ဆွန့်ပြီးတော့ကြိုးစားခဲ့ကြတဲ့ကြိုးပမ်းခဲ့ကြတဲ့အာဇာနည်ခေါင်းဆောင်ကြီးတွေကိုကျမတို့ဒီလေးစားအလေးပြုလိုက်တယ်ဆိုတဲ့အကြောင်းလေးကိုကျမတို့တတိနေလေဂျင်းထဲမှာရောက်သွားစီကျန်လို့လွတ်လပ်ရေးကိုလည်းတံမိုးထားစီကျန်လို့တိုင်းပြည်ချင်းစိတ်ကြီးလူချင်းစိတ်ရတဲ့ပို့ပြီးတော့သူတို့မှထက်တန်လာပြီးတော့ဒါမျိုးဒီစင်နေတဲ့ညီမတို့ငယ်ငယ်တော်အလိုက်အလေးပြုတာဒီလိုမျိုးခက်ခက်ခဲခဲပင်တမ်းရယူခဲ့ပါလားဆိုတာလေးတွေပေါ့အဲ့ဒီလေးတွေသူတို့ကိုဝင်သွားပြီးတော့ဒီကိုယ့်ရဲ့နိုင်ငံတော်ရဲ့အနာဂတ်တားဆောင်လေးတွေကိုတိုင်းပြည်ချင်းစိတ်လူချင်းစိတ်လေးတွေရင်းနှီးဖို့အပြစ်ထက်ပေးခြင်းနဲ့ဆန္ဒလေးကြောင့်